ခေါင်းတီးတော့ဟောင်းကြီးတို့မှာဆေးရောပုံပါလေအဲတော်တော်လေးဟောင်းကျွမ်းနေတာတွေ့တယ်သူစိတ်ချမ်းသာဖြစ်တဲ့အတွက်တိုင်မင်းလည်းကျွန်တော်လည်းပြီးတော့အဲ့ဒီထီလို့အစ်စ်လေးအောင်အေးလဲပါပြီလို့အဲ့ဒီတော့ဦးဇင်းတို့ထီလို့ရဲ့အစ်စ်လေးတယ်ပေါ့စတီးထီလေးနဲ့အစ်စ်ပြန်ပြင်တယ်ပေါ့နော်စိတ်ကူးတော်ကြီးလည်းပဲတကယ်ကိုကြီးညိုဝယ်ကောင်းတဲ့စိတ်ကူးတော်ကြီးကိုလည်းပဲခုနဘာနာတွေပေါ့ဘုရားဘာနာတွေတိုးပေါအောင်ကြိုးစားအထုတ်နိုင်တယ်ပေါ့ဥစ္စာရဲ့သူ့ရဲ့တက်ကြွတဲ့သာသနာပြုနော်တက်ကြွတဲ့သာသနာပြုခဲ့တယ်ပေါ့နော်ဘုန်းကြီးကတော့အသက်ကြီးတော့လုံးနိုင်မှာဘုရားဒီတော့မနိုင်နိုင်နောက်ကပဲနှုတ်ဆောင်ပါကြီးနဲ့တော့နိုင်မှာဟုတ်ပါလားဆရာတော်လေးကတော့သူကတက်ကြွကြတယ်သူကငယ်လဲငယ်တော့လေသူစိုးဆောင်မှုတွေနဲ့တော်တော်လေးတိုးတက်အောင်နေခဲ့တယ်ပေါ့အဲ့ဒီချိန်တော့ဦးဇင်းတို့တော်တော်လေးကိုစင်မပြေဘူးပေါ့စတင်ရောက်ခဲ့ပါဒုက္ခမနေရောက်ခဲ့တော့ဒီစောင်းကြီးမရနိုင်မရတဲ့ဒီကြီးမျိုးတော်ဘုန်းကြီးမှာဦးဇင်းတို့တီးရတေးထိုးရတယ်ပေါ့တိုင်းရလေတိုင်းရတော်မဝင်နေမှာဘူးဘုမဆိုတော့မူကားတော်ဘုရားအမှန်တရားကိုပြောတာနော်လမ်းဘေးမှာရှိရလေတမ်းမင်းကိုဦးဇင်းတို့လိုက်ပြီးတော့ခုတ်တယ်ပေါ့ကိုယ်တိုင်သွားခုတ်တာဒါကြီးနဲ့သွားခုတ်ပြီးတော့လေအဲ့တည်းဖြေကြီးနဲ့အဲ့ဇေယောရှင်ကြီးဘောယူမှာဦးဇင်းတို့ပဋ္ဌာန်းပွဲကျင်းပါတယ်ဘုရားပွဲကျင်းပါတယ်အဲ့ဒီဒီပွဲစတင်ရပါအဲ့လိုစတင်နေတဲ့ဘာနဲ့ကြုံရလဲဆိုရင်မိုးနဲ့အမြင်နဲ့ကြုံရတယ်ဘာနဲ့ကြုံရလဲအဲလို့တဲ့နေ့တိုင်းဘုံမီရဲ့ဒီဘုရားကြီးဒီဘုရားမိုးကြိုက်ဘူးများဟုတ်လားညာလည်းပဲဘိုးလေးပေါင်သိန်းတော့ဒီရလည်းတိုက်ဒီဘိုးလေးလည်းပဲချင်းပြည့်တယ်တော့ဟောကဘုံမျိုးဆရာတို့ရမိုးတားထားတယ်တဲ့ဒီဘွားဘူးဒီလည်းမရောပါဘူးရောပါဟုတ်လားဘုံမျိုးဆရာတို့ရတော့သူနည်းသူပါလေပေါ့ဘုန်းကြီးကတော့မိုးမတားတော့ဘူးဘာလို့ဘုန်းကြီးကပရိယတိရလာတော့လေမိုးနဲ့တော့ဟုတ်လားဒီမှာ